Hello，明个啦嘛，一看你，这种，你哪得把没？哎哟，阿龙啊，要讲的。ये नो आवो बेया सा ब्यो ने मदी रो नेने ली लूसा ओ नाय रो लूसा ओ नाय मी लो मा ब्यो प्या रो ने नो अच्छे सुरा हाले कत्ता ला क्वे शिन प्या राय में यारे पोसा लो जेदु मी आई डे मारे एकानी में ना दे आमे नो စကွင်းနေခဲ့ရမယ်နော်ညုံမင်းကလည်းစကွင်းနေခဲ့တယ်နော်ညုံမင်းကရုပ်ကြီးကျမ်းပေမဲ့စကွင်းခဲ့ပါတယ်နော်နာမည်ခေါ်ပေးပါရတနာမိုးလွန်နေပေမဲ့လေမေရီတင်သူရဲ့မင်းတွေ့ရင်မမန်းလေးမရောက်ဖြစ်ဘူးလားကျွန်တော်21ရက်နေ့ရောက်ပါမယ်21ညမရရန်ဆိုးတာရန်ဆိုးတာညီနန္ဒအရန်လိန်မာတာဟင်တင်ပြီးပါပြီဟာကောင်းလိုက်လားဘလို့ဖြစ်လို့တက်တာတော့ကျွန်တော်တော့မသိရသေးဘူးတနေ့အားသာကူထားတယ်အိုးအချစ်ရဲ့စကွင်ကဲပါရဲ့ကိုတဲ့နှစ်သက်မြေပဲစီကဘသူတုံအဲ့အက်ဒမင်ကဘသူတုံနာမည်ပြောမင်္ဂလာပါညီလေးရေ KOS KOS ရိုက်ထားတဲ့ကြော်ညာမနေ့ပြန်တက်မယ်တနာရီခွဲမှာနော်ချင်းညီလေးဝန်းရံဦးနော် Director KOS လို့ထိုးမှာနော် KOS တော့ဖန်မဖြစ်ဘူးလားအော်အေးတော့ဖန်နေအတွက်ကျွန်တော်လက်စွပ်သုံးခွင်းကျွန်တော်ဝယ်ပြီးွားပြီနော်3ဝင်းမောင်း5သိန်းအဲ့ဒါလေးဖောက်ပေးဦးမှာနော်မမေ့နဲ့နော်ကြီးလေခြူလေတဲ့ဘလို့လဲကြီးလေခြူလေတဲ့ညီမလေးနန္ဒာကျော်ပင်ထောက်ချင်ပါတယ်ပင်ထောက်ချင်ပါတယ်မနန္ဒာကျော်ရေးရှိပါသလားခင်ဗျာမနန္ဒာကျော်ဘယ်ရောက်နေပါသလဲနာဒာစကင်ကဲရဲ့ဘောစီပင်ထောက်ချင်ပါတယ်နာနာလေးဝယ်ဖို့ဆောင်တယ်အခုဝယ်တော့ချင်းကြီးလေးအခုဝယ်တော့နော်ဝယ်တော့နော်ခဏလေးပါခင်ဗျာကျေးဇူးများတင်ပါတယ်အဲ့တော့ကျွန်တော်နည်းနည်းစကားလေးပြောပြမယ်ကျွန်တော်နည်းစကားလေးပြောရင်မျက်စိမိထားခေါင်းလေးတော့နည်းနည်းဖြစ်ဖြစ်ကုတ်ခါနေပါလူတွေကပြောကြတယ်ပေါ့နော်အာကျွန်တော်အသက်ကြီးမှတဲ့အရန်လှချင်လာတယ်တဲ့မဟုတ်ဘူးလှချင်လာတယ်ဆိုတာလေအသက်ကြီးလာတဲ့အတွက်ဟိုခန္ဓာကိုယ်မှာရှိနေတဲ့အသားအရည်တွေရဲ့အောက်မှာရှိနေတဲ့ cells တွေကပျက်စီးလာပြီအဲ့တော့ပျက်စီးလာပြီဖြစ်တဲ့အတွက်ပူပြီးဂရုစိုက်ရတယ်နော်အဲ့လိုမျိုးကငငယ်တုန်းကဆိုရင်တော့ကျွန်တော်တို့ skin နေပါတယ်မကဲဘူး skin ကဲတဲ့လူကိုလည်းကျွန်တော်အချောက်လိုပဲသတ်မှတ်တာအခုကအဲ့လိုမဟုတ်တော့အခုကတကယ်ကို skin ကဲတာယောက်ျားလေးလည်းကဲကိုကဲရမှာပါနော်အဲ့ဒါကြောင့်ကျွန်တော် Nada skin ကဲသည်ကျွန်တော်ကို brand ambassador ဖြစ်ခန့်ထားတယ်ကျွန်တော်ကိုယ်တိုင်လည်းဒါတကယ်ကိုဟိုနေရောညရောတေချာလေးပုံမှန်သုံးပါတယ်ဒါကြောင့်လည်းကျွန်တော်မျက်နာကအဆင်ပြေနေတာပါခင်ဗျနော်အဲ့တော့လိုပါတယ်အပြင်ထွက်မယ်ဆိုရင်လည်း sunscreen ကလုံးဝကိုလိမ့်ကိုလိမ့်ရပါတယ်နော်အဲ့ဒါလေးလည်းကျွန်တော်မျှဝေခြင်းပါတယ်နော်အဲ့တော့မျက်နှာတက်မယ်အခုအားလုံးအတူတူမျက်နှာတက်မယ်အစင်းစင်းဖြစ်ပြီလားစင်းစင်းဖြစ်ပြီလားယေရှုမြတ်ရဲ့တင်ပါတယ်ဇင်လေးသမီးလေးကမအိသေးဘူး TV ကြည့်နေပါတယ်
သမီးလေး TV ကြည့်နေပါတယ်အဲ့တော့နာရာဒီအာဘယ်လိုလဲဆိုတော့ကျေးဇူးများတင်ပါတယ်ခင်ဗျအဲ့လိုကြီးလည်းမဟုတ်ပါဘူးအောင်မြင်တယ်လည်းမဟုတ်ပါဘူးကျွန်တော်ရဲ့ဂျူးစားမှုလေးကအရာထင်လာတယ်ပေါ့နော်ကျွန်တော်ထင်းသိမ့်ပါမယ်ကျွန်တော်အားပေးတဲ့သူတွေကိုကျွန်တော်အမြဲတမ်းအာဂရုစိုက်ပါမယ်ကျေးဇူးတုံ့ပြန်ပါမယ်အခု top fan ဖြစ်အောင်လုပ်ထားနော်top fan ဖြစ်အောင်လုပ်ထားနော်ဒီမို့ okay ပါဒီမို့ကျွန်တော်တပတ်ခါမန္တလေးလာမယ်နော်ကော်ဖီတက်အောင်နော် top fan ဖြစ်ပြီဆိုရင်ကျွန်တော်ပထမစုလက်စွပ်က23,000လောက်ကြာတယ်23,000ကျော်ဒုတိယစုလက်စွပ်က36,000တတိယစုလက်စွပ်က35,000အလုံး5,000ကိုကျွန်တော်ကျေးဇူးတုံ့ပြန်ပါပါ okay ပါနော်โอเคပါကျေးဇူးများတင်ပါတယ်စကင်ကဲတွေပြပေးမယ်တင်ပါပါခင်ဗျအဲ့တော့ပထမဦးဆုံးကျွန်တော်တို့ဒီဟာလေးမျက်နှာသိက်ကလေးပေါ့เนาะမျက်နှာသိက်ကလေးအဲ့တော့နာရာမာကတော့မျက်နှာပေါ်မှာအရေးအကြောင်းရှိတဲ့သူတွေမျက်နှာအသားရည်တွန့်တာတွေနောက်ပြီးတော့တင်းထိတ်တွေမှဲ့ချောက်တွေအတွက်ကိုတမျိုးရှိတယ်နောက်ပြီးတော့ဝက်ချံအဖုတွေအတွက်ကိုတမျိုးရှိတယ်အဲ့တော့ကျွန်တော်ကကြတော့ဝက်ချံတွေမထွက်တဲ့အတွက်ကျွန်တော်တို့ကဒါအသားရည်မတွန့်အောင်အရွယ်တင်အောင်ဒါလေးပဲသုံးပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်ဒီဟာလေးနဲ့ကျွန်တော်မျက်နှာသိမ့်မယ်ပြီးရင်ညာဘက်ဖြစ်တဲ့အတွက်ဒီ melasma serum ကိုလိမ့်ပါမယ်အဲပြီးရင် pre skin ဒါလေးလိမ့်ပါမယ်အဲ့တော့ပြီးရင် anti melasma ဆိုတဲ့ cream ကိုလိမ့်ပါမယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့အဓိကကကျွန်တော်ပြောချင်တာကတော့အာပုံမှန်ပေါ့မနဲ့ကောညအောင်ပုံမှန်လင်းရပါတယ်နော်ကျေးဇူးများကြီးတင်ပါတယ်တော့ဖန်ဖြစ်အောင်လုပ်ပါတော့ဖန်ဖြစ်အောင်လုပ်ပါကျွန်တော်ရဲ့ post တွေကျွန်တော်ရဲ့ live တွေကိုများများ share ပေးပါနော်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဟာခဏလေးနော်ဘာပြောလဲအလုံးမဲအဟုတ်ပြီပြင်ထောက်လိုက်ပြီတော်သေးတာပေါ့အတော်ကြီးကရောက်လာလို့မရောက်လာဘူးမှန်တယ်အဲ့တော့ဟုတ်ပြီကျွန်တော်မျက်နှာစားသက်ပါမယ်ခင်ဗျမျက်နှာစားသက်ပါမယ်ကျွန်တော်တို့ရေနဲ့ပေါ့နော်မလေးမျက်နှာသက်တာကိုရေနဲ့ပေါ့လေမျက်နှာအရင်ဖိဖိပြီးမပုတ်ပါနဲ့ကျွန်တော်ဆိုရင်အရင်ဖိဖိပြီးပုတ်တယ်မကောက်တော့ကျွန်တော်နာရာကိုကြိုက်တာဒီ packaging လေးကိုကြိုက်တာအဲ့တော့ကျွန်တော်တို့ sans ဥစားပါ sorry skin care ဆိုရင်လေတမျိုးတမျိုးဆန်းဆန်းပြီးသုံးမယ်ဆိုရင်ပတ်စံသိမ်းနဲ့ချီပြီးကုန်တယ်အခုကအဲ့လိုမျိုးသိမ်းနဲ့ချီပြီးကုန်စရာမလိုတော့ဘူးဒီကောင်လေးကဒီလိုမျိုးလေးပေါ့ဒါလေးဆိုရင်ရက်ပိုင်းနှစ်ပတ်လောက်သုံးလို့ရတယ်เนาะဒီကောင်လေးနဲ့အဆင်ပြေတယ်เนาะအဲ့တော့ကျွန်တော်စပြီးသုံးပါမယ်တော့ဖန်လေးပါဟုတ်ကဲ့ပါဒီမှာကြည့်ဒီကောင်လေးကိုကျွန်တော်လက်ပေါ်မှာโอ้နည်းနည်းကျွန်တော်ကတော့အမြုပ်နည်းနည်းထွက်တာကိုပို့ကြိုက်တဲ့အတွက်နည်းနည်းပို့ထည့်လိုက်မယ်နော်ဒီလိုမျိုးလေးโอเคနော်သူကစက်ပြာကိုလေမျက်နှာပေါ်မှာတင်ရပါဦးခင်ဗျဒီလိုမျိုးပို့ရပါတယ်နော်ကျွန်တော်နေကြတယ်နော်အဲ့လိုပွက်တယ်နည်းနည်းလေးထအောင်ပုတ်ပေးဘူးဟုတ်ပြီအဲ့လိုပုတ်ပြီးသွားပြီဆိုရင်ခဏလေးပပလေးပေါ့တော့ဖိမပွက်နဲ့နော်တနာပါလေမျက်နှာအသားကြီးโอเคအဲ့တော့ဟုတ်ပြီကျွန်တော်ကို brand ambassador ဖြစ်ခန့်မယ်ဆိုကြတဲ့ကဒီ Nara ရဲ့ function ညီမလေး Nanda Jo အိမ်ကိုရောက်လာတယ်ကျွန်တော်ဟုတ်ပြီစမ်းသုံးကြည့်မယ်ဆိုပြီးတော့ကျွန်တော်အဲ့ညီလေးကတောက်လျှောက်သူ့ခုထိသုံးတာပါခင်ဗျဟုတ်ကဲ့ပါဒီကတော့ဆက်ပြာအမြုပ်ထွက်အားကောင်းမှကျွန်တော်ကကြိုက်တာဒီကောင်အမြုပ်ထွက်တော်တော်မိုက်နော်အဲ့တော့ပြီးရင်သူကဒီလိုလေးပါဖိဖိပို့ပါကိုကြီးရေဟုတ်တယ်မဟုတ်ကျွန်တော်အသံမဲနဲ့နဲ့ကျေတာပါအရန်ကြီးဖိမပို့ဘူး
မသူ့ရဲ့ဒီမှာပကေးချင်းလေးကဒီလိုလေးရမ်းလိုက်တယ်နော်ဒီတော့ကူကြီးမျက်နှာအတိုင်းဟုတ်တယ်အေးရဲအရင်လှချင်းလုံးဝရင်လည်းဒီခါလေးအဲ့လိုဖြစ်သွားတာနော်အဲ့နော်ဒီခါလေးမျက်နှာကိုဆက်ပြပြောင်းရင်နဲ့တက်ပေးပါအခုကျွန်တော်သုံးနေတာလေးအားလုံးကတော့ဝက်ချံအတွက်မဟုတ်ပါဘူးဝက်ချံအတွက်သုံးနေတယ်ဆိုရင်ညီလာလေးကအသက်တဲ့ကျေးဇူးပါမေတ္တဆင်အောင်ပင်ထောက်ထားတဲ့ page ရဲ့ CV ကိုသွားပေးပါနော်ပင်ထောက်ထားတဲ့ page ဒီ Nada by Nanda Jaw official page ဖြစ်ပါတယ်ကျွန်တော်ကညနေမှာအခုဆက်ပြရေးပြောင်းနေပါပြီကျွန်တော်ပြင်းလို့ရင်းနေတယ်ရေချိုးခြင်းနေလို့ကျွန်တော်လေးဖတ်ပြီးတော့ကျွန်တော်ညနေတက်နေတာပါ Okay Hello တက်ပြီးသွားပြီဆိုရင်ဒီမှာအသင်းရှိတဲ့တပတ်နဲ့ကျွန်တော်တုတ်ပါမယ်တုတ်ပါမယ်အကြီးရလည်းမသိဖြည်းဖြည်းပါကိုကြီးတယ်ဟုတ်ကဲ့ဖြည်းဖြည်းပါပဲအောင်မြင်နေလို့ဝမ်းသာတယ်တီတာအေးမှဟုတ်ကဲ့အောင်မြင်နေလို့လည်းကျွန်တော်မယူဆပါဘူးကျွန်တော်အတွက်အလုပ်တွေတီချလို့ရေချိုးလိုက်ပါလားအဲဒီနေ့တော့မချိုးလိုက်တော့ဘူးလေမနေ့ကချိုးပြီးပြီဆိုတော့ဒီညမချိုးတော့ဘူးเนาะအသာပုတ်ပါမယ်ဟုတ်ကဲ့ပါယေရှုမြတ်ကြီးတင်ပါတယ်ဟာတပတ်ကိုဆိုလည်းကျွန်တော်တို့ပဲတို့တော့ဟောနော်ကျွန်တော်ကြမ်းတယ်အရင်တော့အဲ့မျက်နှာမှာဆိုလည်းအဲ့လိုပဲအရန်ပုတ်လို့လေကျွန်တော်လည်းဖြစ်ဖြစ်သွားတော့ချင်းကြီးလေးစိမ့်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 ချင်းကြီးလေးလွမ်းနေတော့မတွေ့တာကြာပြီချင်းကြီးလေးလို့ဘောနော်ဟယ်လိုပြီးသွားပြီမျက်နှာတက်ပြီးပါပြီအချင်းကြီးလေးစိမ့်စိမ့်ကလည်းတော့စိမ့်စိမ့်ဆိုတာကကျွန်တော်အရန်ချစ်လို့စိမ့်စိမ့်လို့ခေါ်တာပါစိမ့်လေးအေရိုမာပါကျွန်တော်ရမ်းရှင်းရတဲ့ညီလေးပါညီလေးကိုယ်တိုင်လည်းသုံးနေပါတယ်ရွှေပိုးညီမလေးအဲညီမလေးကိုဒီနေ့ဟာစာဖို့မလို့ချစ်ညီမလေးမနေ့ပြန်ညီမလေးနဲ့ကြော်ညာလေးအရင်တက်မှာနော်ညီမလေးနော်ညီမလေးမနေ့ပြန်တနာီခွဲမှာနေ့လယ်မှာတက်ပါမယ်ငါညီမလေးနော်ညီမလေးနဲ့ကြော်ညာတက်ပါမယ် Okay ဟုတ်ပြီကျွန်တော်အဲ့တော့ပြီးသွားပြီမျက်နှာကိုရေတုပ်ပြီးသွားပြီဆိုရင်ကျွန်တော်အဲမြဲအနုပြုံနေတာနာတာကြောင့်နာတာကြောင့် Okay နော်အဲ့တော့ညုံမင်းကဒါကြောင့်နုသွားတယ်ဒီမှာအခုဒီကောင်လေးဒီကောင်လေးကဒါညဘက်မှာဒီအထုပ်အနီလေးကိုလိမ့်ရပါတယ်သူ့ရဲ့ရေးထားတာ Melas Ma လို့ရေးထားတယ်ဒါပေမဲ့သူ့ကိုအလွယ်ခေါ်မယ် Serum Serum Okay เนาะ Serum ယေရှုမြတ်ကြီးတင်ပါတယ်ခင်ဗျမဆုရေအိုးတော်သေးတော့ဒါလေးပါသူကကျွန်တော်တို့ကျွန်တော်ကတော့လေအမြဲတမ်းလေအဲ့လိုမျိုးလက်ကိုထက်ဒီလိုဒီလိုပေါ့ဒါမဟုတ်ဘူးသူကလေကျွန်တော်ယောက်ျားလေးတွေလည်းညင်သာဖို့လိုပါတယ်ကိုယ့်ရဲ့မျက်နှာကိုနည်းနည်းလေးအာဘယ်လိုခေါ်မလဲညာတာဖို့လိုတယ်နော်ညာတာဖို့လိုတယ်ဟုတ်ကဲ့အဲ့တော့ဒီမှာပါရွှေဖို့ဒိုင်းဒိုင်းဒိုင်းရှယ်ပါမယ်ရှင်အဲချစ်တယ်ငန်းညီမလေးအဲ့တော့ဒီမှာပါဒီလိုမျိုးလက်ခုံလေးပေါ်ကိုကိုသုံးကျင်တလောက်ကလေးကိုအရင်ညှစ်ပါနော်ဒါလေးညှစ်ပါဒီလောက်လောက်လေးပဲပေါ့နော်အဲ့တော့ပြီးရင်အဖုံးလေးကိုပြန်ပိတ်ပါသူကကျတော့ဂျယ်လီလိုမျိုးလေးလေးဖြစ်တဲ့အတွက်ပြန်ထွက်သွားနိုင်ပါတယ်နော်အဲဟုတ်ပြီနာရာကိုသုံးပါကလေးမျိုးကနေလူကြီးတွေကြည့်နေတယ်ကလေးမျိုးကနေလူကြီးတွေကြည့်နေတယ်ဟုတ်ပြီဒီမှာဒီကောင်လေးကိုအဲ့တော့ကျွန်တော်ဆိုရင်လက်ညှိုးလက်ကလေးအရန်သူအားပြင်းတယ်အဲ့ဒါတွေနဲ့မလင်းရပါဘူးခင်ဗျလက်တကြွယ်လေးနဲ့လင်းရပါတယ်လက်တကြွယ်တို့လက်တန်းတို့နဲ့လင်းရပါတယ်တဲ့လည်းလေးတော့နူးညံ့ရတော့ဗောနော်အဲ့မှာနဲ့အဲ့လိုနူးညံ့ရင်းနဲ့စိတ်ပြောင်းသွားပြီးတော့ခြောက်သွားရင်တော့မသိဘူးဒါတော့ကိုစိတ်ကိုတော့ကိုထိမ့်မော်တော့လို့လေးပါလိမ့်ပါတယ်လိမ့်ပါတယ်အဲ့တော့ကျွန်တော်အခုအထီကိုရဲရဲဝုန်းဝုန်းနဲ့နေပူရဲတွေထွက်ပြီးတော့ဒ
တောက်လျှောက်ကိုအေးအေးဆေးဆေးနေလို့ရတာနာတာကြောင့်ပါဗျာအဓိကကျွန်တော်တခါတလေလိမ့်ရမှာပြင်းရင်တော့မှ sunscreen ကတော့လုံးဝလိမ့်ပါတယ်ခင်ဗျာမနဲ့ဆိုရင်တော့939ရောက်မင်္ဂလာပါဒီမှာနော်အဲ့တော့လက်သန်းလေးလက်တကြွယ်လေးနဲ့ပေါ့အဲကျွန်တော်မျိုးသမီးကတော့ကျွန်တော်ပြောတယ်လက်သန်းလေးနဲ့လိမ့်ပါလက်သန်းနဲ့ကြောက်ရယ်ကိုလည်းအာမရဘူးပေါ့နော်အာမရဘူးအဲ့တော့လက်တကြွယ်နဲ့လိမ့်ပါမယ်လက်တကြွယ်လေးနဲ့ဒီလိုလေးပေါ့နော်လက်တကြွယ်နဲ့တော့မှအဲ့ဒါအဲ့တော့ဒီဟာလေးကိုလုံနေအာမရတော့အာမရဘူးဆိုရင်ဦးညီရေဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဒီလိုလေးပါဒီလိုလေးပါအဲ့တော့လက်မျက်တွင်းလေးတွေဆိုတော့ဒီလိုလေးပေါ့ဒီလိုလေးဆွဲတင်ရပါတယ်လိုလေးဆွဲတင်ရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျလိုလေးဆွဲတင်ရပါတယ်အဲ့တော့ဒီလိုပါအောက်ကနေလိုဆွဲတင်ရပါတယ်နော်ဆွဲတင်ရပါတယ်အဲ့တော့မျက်နှာကိုလည်းလိမ့်နေဒီလိုဆွဲမချရပါဘူးခင်ဗျဒီလိုဆွဲတင်ရပါတယ်ဒါလေးလည်းလိမ့်နီးလေးပေါ့နော်အဲကျွန်တော်မိမအတင်ပေးထားတဲ့ကျွန်တော်ရဲ့လိမ့်နီးလေးပါခင်ဗျအမ်ဒါကြောင့်ကျွန်တော်အရွယ်တင်နေတာပါအမေတခါတလေလဲခရီးရပြန်လာပြီဆိုရင်တော့ကျွန်တော်တို့ကကလင်းနစ်တွေပါတယ်သွားပေးရပါတယ်ခင်ဗျဒါကတော့ကျွန်တော်ညီမလေးနန္ဒာကျော်ပြောသလိုဘူစတာထိုးတာပေါ့နော်ဘူစတာလေးကြီးလည်းထိုးပေးရပါတယ်ထိုင်းနိုင်ငံကနေအားပေးနေတဲ့ကျေးဇူးများတင်ပါတယ်ခင်ဗျလို့နော်โอเคနော်အဲ့လိုမျိုးလေးပြည့်ရပါတယ်ဗျာဟုတ်ကဲ့ပါအဲ့လိုမျိုးလေးအပေါ်ပဲတင်တင်ပြီးတော့လိမ့်ရပါတယ်ခင်ဗျဟုတ်ကဲ့ပါဒီနှကောင်းကြားလေးတွေကတော့ဒီလိုလေးဆွဲချတာပေါ့နော်ကျွန်တော်အားမရလို့ပါဗျာဟုတ်ကဲ့ပါโอเคเนาะဒီလိုမျိုးဒါအသားရည်ညီွားတာပေါ့လေတဖြည်းဖြည်းနဲ့အသားရည်ညီွားတာပေါ့ဒီမှာကြည့်ဒီလေးပါဗျာဂျင်ဂျာလိုက်မရွာတဲ့မိုးပဲလေးများမဆဲသလိုမောင်ရဲ့ချစ်တို့မြဲရှိနေမလားအဲဆိုရင်တော်နွဲ့ပါရင်เนาะဒီအဲ့တဲ့ချင်းနဲ့ဒါလေးလိမ့်နေရတယ်ဆိုโอเคမျက်နှာတက်ပြီးပြီဒါလေးလိမ့်ပြီးပြီဒါဒီ serum မှာအဲ့တော့ဒီ serum นี่ညပဲပါပါတယ်နေ့မပါပါဘူးခင်ဗျာပြီးတော့ဗာလိမ့်မလဲဆိုရင် pre skin ကိုလိမ့်ပါမယ်ဒီကောင်ဒီ pre skin ဒီသူက moisturizer collagen ပါတဲ့ moisturizer ပါခင်ဗျာ collagen ပါတဲ့ moisturizer ဒီကောင်လိမ့်ပါမယ်အဲ့တော့လိမ့်ပြီးတိုင်းအနည်းဆုံး10 minute လောက်တော့ခဏဆောင်းပါပါတယ်နော်ยีปะบาเลยเซมาเอยีปะพี่ยีปะบาอยู่อ่ะ10 minute แล้วซ่อมน้องมาดูดีอตาเร้ကိုเนเน่လေးစိတ်ဝင်သွားတာဗောเนาะအဲ့တော့มาပြီးတော့มาလိမ့်มาမယ်ဒီမှာ pre skin လေးကိုလိမ့်มาမယ်မနေ့ပြန်ဆိုရင်လဲကျွန်တော်เนี่ยညီမလေးရွှေပိုးအိမ်เนี่ยရိုက်ထားတဲ့จอญญาလေးကိုကျွန်တော်တင်သွားมาဖြစ်ပါတယ်ဇလန်းလေးเนี่ยပါအားပေးပါဗောเนาะအဲကျွန်တော်ရဲ့ဒီကိုနန္ဒထောပတ်ထမင်းရနေပဲတင်มาမယ်ဒီမှာပါဒါလေးလည်းအဲ့လိုပဲလက်ခုံလေးပေါ်မှာညှစ်ပြီးတော့ထည့်ပါအဲသူကကြတော့ခုနကအာ serum ကကြတော့အကြည်လေးပေါ့ဒီကောင်လေးက sky blue လေး ml လေး sky blue လေးကျေးဇူးများတင်ပါတယ်ဗျเนาะ sky blue လေးเนาะဟုတ်ပြီဒါလေးကလည်းဒီလိုပဲလက်တန်းလေးလက်သွယ်လေးနဲ့ဒီလိုယူမယ်ဒီလိုယူမယ်နှစ်ဖူးကို3ချက်ပါကို3ချက်ရိုက်တာမဟုတ်ဘူးเนาะတို့တာတို့တာเนาะဒါလေးရပြီးတော့နှကောင်းလေးရတော့အလဲရ2ချက်ဒီက2ချက်ပြီးရင်ဒီဘက်ပါကို3ချက်โอเคเนาะအဲ့တော့ဟုတ်ပြီဒီလိုလေးပါတယ်အဲ့တော့ဒီလိုလေးပေါ့เนาะကျွန်တော်ပြောသလိုပဲဆွဲမချရပါဘူးခင်ဗျာဆွဲချရင်မုံဆက်ကဂျေဇူးမြိုင်တင်ပါတယ်အားပေးနေတယ်ဒီလိုလေးပေါ့เนาะသူကလိုလေးပါပဲလက်တကြွယ်လေးနဲ့ပေါ့နော်လက်မင်းရဆွဲကြိုးကရွှေသမီးမှာရပါတယ်ခင်ဗျာရွှေသမီးစိန်ရွှေရနာဆိုင်မှာရပါတယ်ရွှေသမီးဂျူဝယ်လာရီမှာမေးလို့ရပါတယ်အရင်တော့ကျွန်တော်ဝက်တာတန်မြက်လေးပစိန်လေးလည်းရပါတယ်ပစိန်လည်းရှိရယ်တန်မြက်လည်းရှိပါတယ်နော်အဲ့တော့ဟုတ်ပြီနော်ဒီလိုလေးပါလိမ့်နာတော့နော်โอเคอะซอบีบีเอาบีไอ้တော့ဒါဆိုရင်ကျွန်တော်မျက်နှာတက်လိုက်ပြီညဘက်ကိုပြီးတော့ဒီကောင်လေးလိမ့်လိုက်ပြီဒါဒီအနီလေးပေါ့เนาะအနီလေးကကြတော့ကျွန်တော်ခုနကပြောတဲ့ serum ဖြစ်ပါတယ်ပြီးတော့ဒီကောင်က moisturizer collagen ပါတဲ့ moisturizer ပါโอเคเนาะဒါလေးကိုလိမ့်လိုက်ပြီ
အဲ့တော့ဒါလေးကြီးကထောင်ကနန်းနဲ့အားလုံးတစ်ဆက်လိုက်မှသူကတောင်ကနန်းနဲ့ရသွားမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါအချောက်ပုံစံလမ်းလျှောက်ပြပါတယ်မလုပ်ပါဘူးနော်စကင်ကွဲနေတဲ့အချိန်မှာဟုတ်တယ်လုံးဝဒါလေးကြီးဒိန်ပြီးသွားရေဆိုအခုမျက်နှာလေးကတိတိတာတာလေးလေဟိုကျွန်တော်တို့မျက်နှာပေါင်းတင်လိုက်တယ်လို့ပဲမြကြီးကဲကြီးကျွန်တော်ကြည့်တက်လားပြောင်းပြီးတော့တင်းပြီးတော့လေနော်အဲ့လိုမျိုးလေးပါခင်ဗျကျွန်တော်နှစ်ဖူးကရေးချောင်းနေဆိုလဲဒါတော်တော်လေးယော့လာတာပေါ့နော်အဲ့လိုကျွန်တော်ရမ်းကြိုက်တယ်နော်အဲ့တော့သူကမျက်နှာလေးကလေတင်းပြီးတော့လေဟိုပေါင်းတင်ထားတယ်လို့ပဲမနဲ့ကြရင်မျက်နှာထပ်တက်လာရှယ်ပဲနော်အဲ့တော့ဟုတ်ပြီနောက်ဆုံးတစ်စင်ညရဲ့နောက်ဆုံးတစ်စင်ကဒါကခရီးမှာခင်ဗျာ night cream လို့ပဲပြောရမှာပေါ့နော်ဒါပေမဲ့ဒီကောင်ကလေ day or night ကိုဒါပဲသုံးရပါတယ်နော်အဲ့တော့ day အတွက်ကိုပြီးပြန်ပြောမယ်ဒါညဘက်ပေါ့နော်ညဘက်ဒါလေးကနောက်ဆုံးမှာအလေးလေကျွန်တော်ဖောက်ပါမယ်ဒါလေးကတော့ကျွန်တော်အခုအစ်စ်ကလေးတွေကျွန်တော်ထုတ်ထားတာပါကျွန်တော်နေ့စဉ်လိမ့်နဲ့အဲလိမ့်နေကြအထုတ်လေးတွေရှိပါတယ်ဒါကတော့အားလုံးပြကြင်လို့ပါနော်ဒီကောင်လေးကိုညှစ်ပါမယ်အဲပထမဦးဆုံးလိမ့်လိုက်တဲ့ serum ကကြတော့အကြည်လေးပါဒုတိယက moisture ကကြတော့ sky blue လေးပါအခုနောက်ဆုံးဒီ cream လေးကကြတော့အဖြူအောင်လေးပါနော်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ခင်ဗျဟုတ်ပြီနော်ဒီကောင်လေးနော်ကောင်လေးလဲ1 2 3နှစ်ခု3ပါညာဘက်ပါ1 2 3ဟုတ်ပြီနော်ပြီးရင်ဘယ်ဘက်ပါ1 2 3ပေါ့ပုံလိုက်တယ်ပေါ့နော်ပြီးရင်နှာခေါင်း1 2 B ပြီးရင်နှာခေါင်းအောက်ပြီးရင်မေးစီအဲမေးစီကိုတော့ပြီးအောင်ပြောနော်မှားလို့မရအောင်နော်โอเคဟုတ်ပြီဒါလေးနော်လေးပါပြီအဲ့ဒါကြွယ်လေးနဲ့နော်နူးနူးညံ့ညံ့လေးပပါရဲပပါရဲတောင်ပြပြလေးလေမှာဆန်းညောင်းလေးစီစင်းသလိုအလွန်ဖွဲတင်းညာလာမေရဲ့တယောက်တည်းဖော်မဲ့တဲ့ခါလေလေပါနော်ဒီချာနှံ့အောင်လေးမှာလေနှာခေါင်းလေးဒီဘေးလာလေးပဲလို့ဆွဲချတော့ကြံတဲ့နေရာတွေလို့တက်ပါတယ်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 လို့ဆွဲတင်ပါတယ်ခင်ဗျဆွဲတင်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျဒီတော့လို့ဆွဲတင်ပါတယ်အဲ့တော့ပြီးပြီပေါ့နော်ဒီကောင်ဆိုရင်ဒီလိုလေးပါအဲ့တော့ဒီ skin ကိုအမြဲတမ်းကဲပါကျွန်တော်ပြင်ထောက်ထားတဲ့ Nada Binanda Jo official page official မြန်မာမှာကျွန်တော်တို့ဝယ်လို့ရပါတယ်ကျွန်တော်ပြင်ထောက်ထားပါတယ်သိချင်တာတွေအကုန်လုံးမေးလို့ရပါတယ်เนาะလိန်နီတွေရောအသားရေကဘာဖြစ်နေလဲဆွေးနွေးလို့ရပါတယ်ဒီအခု owner ဒီ Nada ရဲ့ပိုင်ရှင် Nanda Jo ကညီမလေးကိုယ်တိုင်ကျွန်တော်တို့ ਨੇ မတွေ့ပြီးတော့နောက်ပိုင်းမှာမတွေ့တာနှစ်နှစ်လောက်အကြာမှာသူကလုံးဝကိုပျောက်သွားပြီးတော့အဲသူတိုင်းကိုသွားပြီးတော့ဒါမျိုးတွေတင်တန်းတက်ထားတာပါတင်တန်းလည်းတက်ထားတယ်ဒီကောင် clinical formula နဲ့ပါခင်ဗျာအရန်ကိုသူကဟိုဘယ်လိုခေါ်မလဲ clinical ဆိုတော့ဒါကုသတဲ့ပုံစံနဲ့သွားတာပါနော်အသားရည်ကိုထိမ့်သိမ့်တဲ့ပုံစံနဲ့သွားထားပါတယ်ခင်ဗျအဲ့တော့သူကိုယ်တိုင်တိုင်းမှာသွားတယ် formula တွေလည်းသူအကြိုက်ဆုံး formula တွေကိုရောစပ်ပြီးတော့ဒါထုတ်လုပ်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်သုံးကြည့်လိုက်တဲ့အချိန်မှာတပတ်10ရက်လောက်နဲ့တည်းတိတိသာသာလေးပြောင်းလဲသွားတဲ့အတွက်ကျွန်တော်ကဟာဒါဆိုသုံးပြီဆိုပြီးတော့ကျွန်တော်လည်း skin care ရတာဈေးတွေကအိုးအချို့ဆိုတိမ့်ဆဲချီတွေပါတယ်အရင်တော့အားအဲ့လိုမျိုးတွေဆိုတော့ကျွန်တော်လေအရန်ကိုကျွန်တော်ပွင့်လင်းပြောရမသဒ္ဓါဘူးပေါ့နော်ကိုမျက်နှာကိုအဲ့လောက်ကြီးသုံးရတာလေအားကြောင့်မလို့ကျွန်တော်ကဒီလိုလေးလုပ်တာပါအဲ့တော့ဒီလောက်ဈေးတန်ပြီးတော့မျက်နှာကိုပြောင်းလဲစေတဲ့ဥစ္စာဆိုတော့ကျွန်တော်အရန်ကြိုက်သွားပြီးတော့ကျွန်တော်လည်းလက်ခံပြစ်တယ်ပြီးတော့ကျွန်တော်ပရိသတ်တွေကိုမျှဝေတာပါနော်အခုဒါဆိုရင်ဒီနေ့ညပြီးသွားပြီဒါလေးကဒီလိုလေးပေါ့နော်အဲ့မျက်နှာလေးကလေတကယ်ကိုကန်ကြည့်လိုက်အဲ့ရမ်းမိုက်အရန်မိုက်နော်အရန်ကိုမိုက်ပါတယ်နော်သူကအာဒီလိုလေးပါနော်အဲ့ဆိုပြီးသွားပြီဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ညလင်းခဲ့တာလေးကျွန်တော်ပြောမယ်ဒါလေးနဲ့ကျွန်တော်မျက်နှာတက်ပါတယ်ပြီးရင်မျက်နှာတက်ပြီးတော့ရေကိုတုတ်လိုက်ပြီးတာ ਨੇ ဒီကောင်ဒါကကြတော့အာမလက်စမာခုနကျွန်တော်ပြောနေမလက်စမာသူကစီရမ်ပါခင်ဗျသူကဒီမာကိုကရေးထားတယ် youthful skin နဲ့နော်အသားရေကိုတကယ်ကိုနှုတ်ပြူသွားစေမယ့် skin လေးဖြစ်သွားမယ်နော်ညောင်စီရမ်ပြီးသွားတဲ့အချိန်မှာကျွန်တော် pre skin moisturizer collagen ပါတဲ့ moisturizer ကိုကျွန်တော်သုံးပါတယ်ပြီးတော့နောက်ဆုံးကတော့ဒီကောင်လေးကတော့အဖြူရောင်လေးကဒီ cream လေးပါဒါလေးက day or night ကိုဒါပဲသုံးပါတယ်ခင်ဗျာဟုတ်ကဲ့နော်ဒါလေးသွားပါပြီဟုတ်ပြီဒါဒီနေ့ညအတွက်ပြီးပြီအေးလိုက်ပြီပြီးတော့ကျွန်တော်ပြောသလိုပဲအခုသုံးတဲ့သုံးသွားတဲ့ဥစ္စာတွေအားလုံးဒီဒါကျွန်တော်တို့အသားရေကို
အသားရည်တွန့်နေသူတွေအရည်ပြားတွန့်နေသူတွေเนาะဒါအရွယ်ကျတဲ့သူတွေအတွက်ကိုနောက်ပြီးတော့တင်းတိတ်တွေမှဲ့ကြောက်တွေအတွက်ကိုဒါသုံးပေးရပါတယ်ဝက်ချံအတွက်ဆိုရင်တော့ဒါမသုံးရပါဘူးဝက်ချံအတွက်ဆိုရင်တော့ CB မှာသွားပေးပါခင်ဗျာဟုတ်ကဲ့ပါเนาะ CB မှာသွားပေးပါโอเคเนาะအဲ့တော့ဟုတ်ပြီဒါညဘက်ပေါ့မနေ့ဆိုရင်ဘာသုံးလဲပြောပေးမယ်မနေ့ဆိုရင်ဒါလေးနဲ့ပဲမျက်နှာပြန်တက်ပါမနေ့အရာထိုင်ဒါလေးနဲ့တက်ပါဒုတိယကတော့ဒီအနီအောင်မသုံးရတော့ပါဘူးဒီအနီအောင်ဒီညအတွက်ပဲဖြစ်ပါတယ်โอเคเนาะစီရမ်ကညအတွက်ပဲဖြစ်ပါတယ်ပြီးရင် brief skin လာပြီအစင်လိုက်ပဲအစင်လိုက်ပဲ brief skin ပြီးရင် cream လေးလေးလိုက်မယ်โอเคเนาะမနေ့ကိုပြောတာเนาะမနေ့ကိုပြောတာပြီးရင်လာပြီမရှိမဖြစ်sunscreen ကျွန်တော်အရင်တော့ sunscreen လင်းရတာအရန်ပြင်းတယ်ဘာလို့လဲဆိုတော့ तू ကလင်းပြီးသွားရင် sunscreen တိုင်းကအမြဲတမ်း तू ကပြောင်ပြီးတော့လေ तू ကနေအောင်ကြီးကိုကာကွယ်တာဖြစ်တဲ့အတွက်တော့ तू ဓာတ်ကတော့ဘယ် sunscreen ပဲဖြစ်ဖြစ်ဘလောက်ဈေးကြီးတဲ့ဟာပဲဖြစ်ဖြစ်ဒီတိုင်းမှာပဲဟိုဒီပြောင်တဲ့အဲပုံစံကတော့ရှိနေပါတယ်ဒါမှလည်း तू ကနေအောင်ကြီးကိုကာကွယ်တာဖြစ်ပါတယ် sunscreen ကိုကျွန်တော်အရင်တော့လင်းရတာအရန်ချောက်တယ်ဒါပေမဲ့နောက်ပိုင်းကျတော့တိလာတယ်အားလုံးကလည်းပြောတယ် sunscreen မလိမ့်လို့မရပါဘူးညဘက်မှာဂရုစိုက်ထားသမျှတွေကမနေ့ဖက်မှာဒီ sunscreen လိမ့်တော့မှကာပါဖြစ်လာပါညဘက်မှာဂရုစိုက်ထားသမျှကိုထိမ့်သိမ့်ပေးတာပါခင်ဗျအဲ့တော့ခုနကကျွန်တော်ပြောလိုက်တယ်မနေ့ဆိုရင်မျက်နှာသစ်မယ် brief skin collagen moisturizer လိမ့်မယ်ပြီးရင်ဒီ cream လေးလိမ့်မယ်ပြီးသွားတာနဲ့ sunscreen လိမ့်ပါပြီ okay sunscreen လိမ့်ပါပြီလိမ့်ပြီးသွားရင်အဲ့တော့ကျွန်တော်လိုမျိုးညနာကြီးက sunscreen လိမ့်ပြီးသွားရင်ပြောင်နေတာကိုမကြိုက်တဲ့သူတွေအတွက်ဟုတ်တယ်နော်ပြောင်နေတာကြီးတော့အဲချို့တားအသားဖြူရဲလူတွေဆိုရင်တော့ဟာဂလိုးနေတာလေးကြိုက်ပါပေါ့နော်ဂလိုးတာကြိုက်တဲ့သူတွေလည်းကြိုက်လို့ရတယ်အဲ့ဒီမှာဘာထပ်ပေါ်လာလဲဆိုတော့ဒီမှာ foundation foundation အဲ့တော့ foundation ကကျွန်တော်တို့သိတာက makeup နော် makeup နော်ဒါပေမဲ့ဒီ make up အရည်ဒီအရမ်းမိုက်တယ်လုံးဝကိုအရမ်းမိုက်ပါတယ်နော်အဲ့တော့ဘလုံမိုက်တာလဲဆိုတော့ကျွန်တော်လိမ့်ပြီးသွားပြီနေ့လည်ပဲဆိုရင်လည်းကျွန်တော်ရိုက်ခွင်းရှိတယ်ကြော်ညာရိုက်ရင်ကျွန်တော်ဒါလိမ့်ပါတယ်အဲ့တော့ဒီထဲမှာလဲ SPF 50ပါတယ်ခင်ဗျ sunscreen မှာ50နော်50အမှန်တကယ်ပါတာနော်ကာဗာလုပ်ပေးတာနော်အဲ့ဒါကိုမှဒီကောင်ကလဲ SPF ထပ်ပါသေးတယ်ခင်ဗျာဒီကောင်ကလေဒီ foundation foundation ပါလीအဲ့တော့ foundation မှာတော့ color 2ရောင်ရှိပါတယ်အသားဖြူတဲ့လူတွေဆိုရင်နံပါတ်1ကိုလိမ့်ပါအသားညိုတဲ့လူတွေဆိုရင်နံပါတ်2ကိုလိမ့်ပါကျွန်တော်တို့လိုအလယ်လက်ဆိုရင်1ကိုနည်းနည်းထည့်2ကိုနည်းနည်းထည့်ပြီးတော့ mix လေးလုပ်လိုက်ပြီးရင်လိမ့်ပါပြောချင်တာကတော့ဒီကောင်လိမ့်လိုက်ရင်လုံးဝအသားတွေကိုစိတ်ဝင်သွားတဲ့အချိန်မှာ make up လိမ့်လို့လိမ့်ထားမှန်းလုံးဝမသိတာကျွန်တော်အရန်ကြိုက်တာပဲခင်ဗျတုံးကြည့်ပါစမ်းတုံးကြည့်ပါကျွန်တော်အမြဲတမ်းပြောပါလေကျွန်တော်တို့တော့ဟုတ်တယ်လုံးဝ foundation ကတော့လုံးဝလိမ့်သင့်တယ်ဘာလို့လဲဆိုတော့အဲချွေးထွက်တာတို့ဘာလို့ဖြစ်လာပြီဆိုရင်အာအဲ့ကောင်လေးကဟို foundation လိမ့်ထားတဲ့အတွက်လေအသားလေးကညက်နေရောအရန်စင်ကြီးတယ်နော်အဲ့တော့ foundation ကနှစ်မျိုးပဲရှိပါတယ် 1 နည်းနည်းအသားဖြူတဲ့သူတွေသုံးတာပါ 2 ညိုတဲ့သူတွေသုံးတာပါအသားအလက်တွေဆိုရင်နည်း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 စီနှစ်မျိုးဆက်ပြီးတော့လိမ့်ပေးပါအရန်ကောင်းပါလေခင်ဗျာလုံးဝ make up လိမ့်ထားမှလုံးဝမသိရဘူးနော်ကျွန်တော်တကယ်ပြောတာပါကျွန်တော်တကယ်စမ်းသုံးနေတာပါနော်ကျွန်တော်မနေ့ပိုင်းနေရိုက်ခွင့်ရှိတာတို့ဘာလို့ဆိုရင်ကျွန်တော်လိမ့်ထားပါတယ်လို့ပြောချင်ပါတယ်အဲ့တော့ sunscreen ကလိမ့်ကိုလိမ့်ရမှာပါကျွန်တော်လိုမျိုး sunscreen ကြောက်တဲ့လူတွေကိုကျွန်တော်ထပ်ပြီးမျှဝေတာဖြစ်ပါတယ် sunscreen လည်းလိမ့်ရမယ် skin လည်းအမြဲတမ်းကဲရပါမယ်ခင်ဗျနော် skin ကလည်းကဲကိုကဲရပါမယ်နော်မကဲလို့မရဘူးနော်ဟုတ်ကဲ့ပါ okay ပါအဲ့တော့ဒါလေးလေကျွန်တော်မျှဝေပေးတာပါကျွန်တော်ကြုံရင်ကြုံသလိုအားလုံးမေ့နေမှာဆိုတဲ့အတွက်ကျွန်တော် live လေးလွှင့်ပြန်ပြီးတော့ညဘက်ဆိုရင်ကျွန်တော်မျက်နှာသိပြပါမယ်လို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ဘာလေးတွေမေးချင်လဲပြောပါဦးကဲစကားလေးတွေပြောပါအောင်အဲ့တော့ကျွန်တော်အခုသုံးလိုက်ပြီအဲ့တော့သူကအခုဆိုရင်ကျွန်တော်တို့ကျွန်တော်တပတ်ခါဆိုရင်ကျွန်တော်ခီးသွားမယ်ကြည့်ဦးကြည့်ဦးဒါည sorry ဒါ night night က၄မျိုးပဲဒါကဒီ online ကောဆိုရင်ဒီလိုမျိုးပြကြည့်ဦးဒီလောက်ကလေးပဲဟာဘာမှ packaging အရမ်းမိုက်တယ်ခရီးသွားမယ်အဆင်ပြေတယ်ထည့်သွားမှာဘာမှနော်ဟိုကတိကရမများဘူးနော်ပပလေးပဲနောက်ဆုံးကိုကကြောဘွေးအိထဲတော့၎င်းဒီဒါကျွန်တော်တို့ခရီးဆောင်အိတွေပါတယ်ဆိုလဲအကြီးသုံးစရာမလိုဘူးနော်သူကရွှတ်စိုးပဲနော်ပတ်စံအိတွေထည့်ထားတော့မရဘူးအရမ်းအဆင်ပြေတယ်ကြည့်ဦးနော်
ကျွန်တော်ကနာတာကိုဒါကြောင့်ကြိုက်တာပါကြည့်ပါဦးနော်အရင်စင်ပြီတယ်ညုံမင်းကြိုက်တာနာတာပါညုံမင်းကြိုက်တာနာတာပါနော်โอเคနော်ဒီလောက်လေးပဲရှိတယ်1 2 3 4 5 6မျိုးပဲတော့ပါလေနေအောင်ညအောင်ပါနော်အဲ့တော့ကျွန်တော်လိုမျိုး foundation ကို2ယောက်ဆက်ပြီးလင်းညင်တယ်ဆိုရင်တော့ခဏထုတ်ဖြစ်သွားမယ်ပေါ့နော်ဒီလောက်ပဲမကြိုက်ဘူးလားပြောပါဦးတစ်ခုခုပြောပါအောင်လို့မပြောတော့ဘူးလားအတုံးတင်ပါလေတုံးကိုတုံးရပါမယ်เนาะကျွန်တော်အပြင်လေးထွက်မယ်ကျွန်တော်အပြင်လေးထွက်မယ်ထပ်ထိုင်မယ်ကျွန်တော်နည်းနည်းလေးတော်ကီလေးပွားမယ်ကျွန်တော်လိန်နိုင်လှလှလေးဒီတောက်တော့မှဆိုးလို့ပါတဲ့အခုကျွန်တော်မျက်နှာဆိုရင်ကြည့်အဲတချို့ကပြောတယ် effect ကြောင်းအောင်လေဒီမှာတွေ့လားဒီနေရာလေးတွေတွေ့လားအာသူကဟို glow နေတွေ့လားညဘက်လေးမှာအရမ်းမိုက်တယ်ဝေချင်းနေကျွန်တော်ပင်ထောက်ထားတဲ့ page မှာဝင်ပါပင်ထောက်ထားတဲ့ page မှာဝင်ပါအရမ်းမိုက်တယ်ဟာကြည့်နော်ကျွန်တော်ဒါဟိုထဲမှာကျွန်တော်မီးကအဖွေးနေဆိုတော့လေဟာကြည့်လုံးဝတွေ့လားဒီနေရာလေးဆိုပြောင်းပြီးတော့တင်းပြီးတော့မျက်နှာလေးကလေဟုတ်တထုပ်ကို 9,900 ပါခင်ဗျာတစ်ဆက်လုံးမှာ9,900လီဆို49 5,000 မကျော်ဘူး 5,000 လောက်နဲ့တင်ကိုအကုန်လုံးသုံးလို့စမ်းသုံးလို့ရသွားမယ်နော်စမ်းသုံးလို့ရသွားမယ်ရမ်းမိုက်တယ်နော်ကျွန်တော်သုံးပြတယ်တောက်လျှောက်ကိုသုံးပြတယ်သုံးပြလို့လဲကျွန်တော် brand ambassador အဖြစ်ကျွန်တော်ခံယူထားတာပါအရန်ကြိုက်တယ်ပြီးတော့ကျွန်တော်တို့ခုနကပြောသလိုပဲ skin care တစ်ခုကိုသုံးပြီးဆိုရင်ဟိုပေါ့ဈေးဒီတောင်ယုံတိုင်ယုံဆိုလဲ3-5သိန်းကုန်မယ်အရန်ဈေးကြီးတဲ့ဟာဆိုရင်သိန်းကို10ခန်းကုန်မယ်နော်အခုကျွန်တော်တို့ဟိုအရင်တော့ဆိုရင်ကျွန်တော်သုံးလာတဲ့ဒေါက်တာ secret ပေါ့နော်အဲ့ဒါဆိုရင်ဟို10ခန်းနေဖြစ်သွားပြီအခု dio လို့ဘာလို့ဆိုလဲ10ခန်းသုံးမှရတော့မှာပေါ့နော်ဟိုဒါလေးဆိုရင်ဒါကျွန်တော်တို့ကဈေးနှုန်းလေးက5000လောက်နဲ့လဲဆမ်းပြီးသုံးလို့ရမယ်အ ਨੇ ဆုံးများများသုံးရင်ပေါ့ကျွန်တော်တို့ကတော့နည်းနည်းလေးဟိုသုံးတာနည်းနည်းကျန်းနေထည့်တာဆိုရင်လေအဲ့တော့10ရက်လောက်ကတော့အသားလေးသုံးလို့ရတယ်15ရက်လောက်သုံးလို့ရပါတယ်နော်ဆမ်းသုံးညင်တဲ့လူတွေအတွက် 4-5000 နဲ့အဆင်ပြေတာပေါ့နော်ဟုတ်ကဲ့ပါနော်ယေဇူးမြတ်ရဲ့တင်ပါတယ်ဘာလေးမေးချင်လဲပြောအောင်ကျွန်တော်တို့စကားလေးပြောအောင်ကျွန်စတီတွေလှတာနော်sofa 72อ่ะအဲ့ဒါလေးလည်းထပ်ပြီးကြော်ညာပေးဦးမယ်။ तू อ่ะကျွန်တော်အိမ်မှာဧည့်သည်တွေလာတာများလို့တဲ့နောက်တစ်စုံလာလေးပြီးသွားတယ်ဟုတ်တယ်အမုံမှာတော့အရန်ဝပါတယ်ကျွန်တော်အဲ့တုန်းကတော့တကယ်ကိုကျွန်တော်ရဲ့ဘဝမှာကျွန်တော်ရဲ့တက်တန်းမှာအဝဆုံးခြေနေပဲတမီးဆိုးတော့ကနည်းနည်းလေးစဝလာတာနေကျွန်တော်လက်လွတ်စပယ်နေလိုက်တော့အဲ့ရန်ကုန်ညာများနဲ့အမုံမှာအလုံးဝ fatty 183ပေါင်ထိဖြစ်သွားတယ်အဲ့ဒီမှာကျွန်တော်နောက်ပိုင်းကျွန်တော်ပြိုမလီနဲ့တွေ့တော့ပြိုမလီလိန်ကြီးတော့ကြတော့အဲ့မှာကျွန်တော်တေချာဂေယူတစ်ဆိုင်နဲ့လိန်တော့ပြိုမလီရလဲကျွန်တော်ဟို brand ambassador စခန့်နဲ့အဲ့မှာလုံးဝတေချာကျွန်တော်ချတာအခု164 165ပဲကျန်ပါတယ်18ပေါင်19ပေါင်အထိကျသွားပါတယ်စာလုံးပို့ပါတယ်ခင်ဗျာစာလုံးပို့ပါတယ်ပင်ထောက်ထားတဲ့ page ရဲ့ CV မှာမေးပေးပါဗျာဟုတ်နေအဓိကအဲ့မှာလေကျွန်တော်ပြလိုက်တာဒီမှာတက်လာဒါဆိုတက်လာဒီညာလေးတက်လာအာဂလိုးနေပျောင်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 လေးဖြစ်ပြီးတော့အရန်အဆင်ပြေသူကကင်လိုက်ရင်လေသူကမျက်နှာလေးကိုဟိုအလုပ်ထားသလိုပဲကဲ live ကိုကြည့်နေတဲ့သူတွေအမှတ်တရလက်ဆောင်ထည့်ပေးမယ်တဲ့ကဲကဲဖောင်ဒါကြီးကတော့ကဲကြည့်အောင်စေတနာကောင်းချက်ကြီးကဩအဲ့တော့ကြောင့်လဲကျွန်တော်နဲ့လက်တွဲပြစ်တာပေးမယ်လှူမယ်ဆိုတဲ့လူတွေကြီးပဲအရန်သဘောကျအရန်ကြိုက်အရန်ချစ်တယ်ကဲကြည်နေတဲ့သူတွေကိုဘလို့ပေးမှလဲညီမလေးပြောပါအောင်ကဲကဲလှုပ်လိုက်တော့ကဲ share ကြပါအောင်အဲ့ဒါဆိုရင်နော်တထာနုဖြိုးဟုတ်ကဲ့ပါတထာနုဖြိုးရေဟိတ်တမီးကလည်းကလို့ကျင်တာလားငါညီမလေး live queen လေးချစ်ဆုံးလေးစိတ်ထားကောင်းသူလေးညီမလေးကကလို့ပြီးသားငါညီမလေးကလည်းလုံးဝပြောင်းလဲသွားတာမှတ်တောင်းမှမှတ်မိတော့နော်အဲ့တော့ညီမလေးဘာလေးပေးမှလဲပြောလိုက်ပါဦးဘာလေးပေးမှလဲဗျ
မကြီးကျွန်တော်ဆိုကပ်ပြီးတော့ပြောပြကပ်ပြီးတော့ပြတဲ့လားအသားကြီးอ่ะနှခမ်းနေပါလေဆိုဒါတွေတဲ့လားဒါနှခမ်းနေပြီမဟုတ်ဘူးကျွန်တော်ကငကိုတွေကကျွန်တော်ဆလင်းမတောက်ဘူးလေကျွန်တော်ဆလင်းတောက်တော့အဲ့လိုဖြစ်တာเนาะနှခမ်းနေတွေပါရင်မရှိပါဘူးဒီမှာအဲ့လိုရှိပါတယ်ဟာကိုကြီးကိုချစ်တဲ့သူညီမလေးကချစ်တာဗောမှန်တာဗောကိုတို့မောင်နှမတွေနော်တကယ်တမ်းကတော့အလုတ်လုတ်တယ်ဆိုတာကကျွန်တော်ကိုယ်တိုင်လည်းအလုတ်တစ်ခုပေါ်မှာကျွန်တော်စေတနာထားတယ်ထိုက်သင့်တဲ့အကျိုးအမြတ်နည်းနည်းပါးပါရပြီဆိုရင်ကျွန်တော်တို့ကကတ်စတမာတွေကျွန်တော်တို့ကဂယုကိုစိုက်ကိုစိုက်ရမှာဂယုမစိုက်နိုင်ရင်လုံးဝအဆင်မပြေဘူးတမီးလေးယူမဲနဲ့ချစ်ညီမလေးဘာယူမှာတော့ငါညီမလေးပရင်ဆက်ယူပါလေသူကြည့်တယ်လေဟုတ်တယ်ညီမလေးနန္ဒာကျော်ဦးညွန့်မင်းကြီးကလုံးဝအဲ့ကောင်တော့ကျွန်တော်ကလုံးဝအမမမုံမုံအောင်လုပ်ထားတာဟမ်အားကြောင့်ဒီရက်တွေဆိုရင်လေညွန့်မင်းလိုမျိုးကြီးအပြင်မှာမြင်ပြီးတော့မုံသွားမှာဆိုလို့ကျွန်တော်မှလေပွဲတွေတက်တယ်ဆိုဓာတ်ပုံတွေရရတယ်ကျွန်တော်ကလေအမြဲတမ်းကျွန်တော်ဟွာဖြစ်ရတယ်မဟုတ်ပါဘူးဆိုတော့ပြရတာပေါ့လေအပြင်မှာပင်မန်းနေကျွန်တော်ဓာတ်ပုံတွေရိုက်တယ်အရင်တော့ကျွန်တော်ဓာတ်ပုံစရာခေါ်ပြီးတော့မရိုက်ဘူးပွဲတက်ရင်နော်အဲ့တော့ကျွန်တော်ချစ်ကိုကြီးကိုတင်မြင်လဲအရင်အဆင်ပြေတာပေါ့နော်အဲ့လိုလေးပါဟုတ်ပြီ acne cream ရယ် pre skin တတွဲကိုကြီးမဲဖောက်ပေးပါ like and share ဟုတ်ပြီ like and share တဲ့သူတတွဲတဲ့မဲဖောက်ပေးမယ် okay ညီမလေးအဲ့တော့တတွဲဆိုတာဘယ်နဲ့ထုတ်တော့ငါညီမလေးအမျိုးသားရောအမျိုးသမီးရောအကုန်လုံးဒါပဲအဲ့တော့ skin ကိုနှစ်မျိုးပြောင်းထားနှစ်မျိုးပဲခွဲထားတယ်ညီမလေးဘယ်နဲ့ထုတ်လဲတတွဲဆိုရင် skin ကိုနှစ်မျိုးပဲခွဲထားတယ်အဖူးအပိန်ဝက်ချံထွက်တဲ့ skin နဲ့အာကျွန်တော်တို့ဟိုတင်းတိတ်မဲကြောင့်အသားရည်တွန့်တာအတွက်ကိုဒါပဲနှစ်မျိုးပဲခွဲထားတယ်ဟုတ်တယ်ညွန်မင်းတို့မုံပါကျွန်တော်တို့မုံပါနဲ့နော် Sunscreen Foundation ကတွဲတယ်ဟုတ်ပြီညီမလေးဘယ်နဲ့တွဲလဲပြောလိုက်ငါညီမလေးတူတယ်သုံးတွဲမဲပေါက်ခင်းပါလေဗျာကဲသုံးတွဲတယ် share ပါ share ပါ share ပါshare ပါတချင်းလေးလဲလဲဆိုပြမယ်တွဲကိုနှစ်ထုပ်ဟုတ်ပြီနှစ်ထုပ်သုံးတွဲအဲ့တော့အားလုံးဘယ်လောက်ဒီ8000နဲ့အာ8 4 16 16ကို200နှုတ်တော့200လဲကနှစ်ကိုနှုတ်1500နဲ့800ဘူးနော်တောင်ကြီးရတာဗောပင်ထောက်ထားတဲ့ပေးချက်စီပြီလာပေးပါ share တွေမပေါ်သေးဘူးနော်ကျွန်တော်မေးမယ်နော်ကျွန်တော်မေးမယ်နော်ရှယ်ရီပေါ်ပြီလားအစင်းသိမ့်ဖြစ်ပြီလားမေးရတော့မလားကျေးဇူးပါဆော့ပြီးတော့စားလို့လည်းရတယ်တတဲကို1900ဟုတ်တယ်ညီမလေးကို6000ရောလက်တွေရောကိုတော်ဖြစ်လိုက်တယ်မေချစ်သမီးမေချစ်မွေးစားသမီးတယောက်အမြဲတမ်းဖေဖေးဆိုပြီးတော့ live plan နဲ့တက်တက်လာတဲ့သမီးချစ်မကြီးကျွန်တော်လက်စွပ်သုံးခွင့်ဝယ်ပြီးပြီနော်ပထမဆုလက်စွပ်က2,350,000လားမသိဘူးဒုတိယဆုက36,000တတိယဆုက35,000အားလုံးပေါင်းက5,000အတိပါ top fan ဖြစ်အောင်လုပ်ထားပါ5,000အတိပါကဲဖောက်ပေးမယ်ဟုတ်တယ်ချစ်မကြီးချေစိန်လုံးလို့ကဲမေးပြီshape ပေါ်မှာရပါမယ်ပထမဦးဆုံးညီမလေးနန္ဒာကျော်ဘာဘဲဟာတွေ့အရင်ပေးမလဲဆိုတော့ဟုတ်ပြီပထမဦးဆုံးကိုက sunscreen တွေ့အရင်ပေးလိုက်မယ်ဒါအားလုံးအတွက်မရှိမဖြစ် sunscreen ပါတဲ့တွေ့ကိုအရင်စပြီးမဲဖောက်ပေးပါမယ်ဟုတ်ပြီဘာမေးမလဲဆိုတော့အခုကျွန်တော်ရဲ့ကျွန်တော်ဒီဇပွဲပေါ်မှာအခုချထားတဲ့အသီး3မျိုးချထားတယ်2မျိုးမှန်အောင်ပြောပေးကျွန်တော်အဲ့ဘန်းလိုက်ကန်ပြီးပြမယ်ကျွန်တော်စွန့်တော့စွန့်ထားတာဒီနေ့မှာနော်ပောက်ပြီးတယ်ဟာဘလို့ ਈ ပောက်နှစ်ဖူးလေးလားအဲအီဘရမိုးဆန်အောင်စိန်နှုံးလေးနဲ့ဗီဒီယိုရိုက်ပြီးပြီ
အဲ့ဒီဟာလေးလည်းဟုတ်တယ်တင်မှုမိနေတာတင်မယ်နော်အသေးခွေမျိုးတော်ဆိုပြမယ်အတူလျှောက်ဖူးတယ်လမ်းများပြဲအိုဟောင်းမန္တလေးရောက်ရင်ဆိုပြမယ်မန္တလေးမှာဆိုဖို့အားမွေးနေရှဲမပေါ်ဘူးနှင်းစီရှဲမပေါ်ရင်တော့လုံးဝမရပါဘူးနော်ရှဲပေါ်မှရပါမယ်အတူချီနူးခဲ့ချစ်ရဲ့နော်ဒီ138300မြန်မာလေး138300 138300နှစ်မျိုးပြောပေးရမယ်နှစ်မျိုးပြောပေးရမယ်အတီးနှစ်မျိုးရှဲပေါ်ရမယ်ဩဒီဘက်ဒီဘက်အတန်ဒီပါကုန်ပြီဖရဲဒီဒူရင်ဒီမဟုတ်ဘူးကျွန်တော်ဒီ page မှာအခုမြင်တဲ့အလုံးငါနေပဲပြောပေးမယ်နော်အားလုံးဘယ်သူမှမျက်နှာမလိုက်ပါဘူးနော်စပစ်ပန်းဘန်နီစတော်ဘယ်ရီမင်းကဂျမောက်မန္တလေးလာခဲ့နော်လာမယ်နင်းစီရှဲမပေါ်သေးဘူးရှဲလိုက်ပါဦးသုံးမျိုးနော်တရက်ပန်းတရက်သီးပန်းသီးနနက်သီးတမျိုးနှုတ်လိုက်ဦးနှစ်မျိုးပဲပြောရမှာနော်မှန်သွားရင်တအားနာတယ်နော်တအားနာတယ်နော်မိချစ်သမီးရေရှဲပေါ်တယ်သမီးနော်၃မျိုးပဲပါအော် sorry ၂မျိုးတည်းပါ၃မျိုးပြောရင်လည်းမမှန်ပါဘူးနော်ပန်းသီးပန်းသစ်တော်မဟုတ်သေးဘူးမင်းကိုပန်းသစ်တော်မဟုတ်သေးဘူးပြားလီမော်နဲ့ zipit တယ်မလေး during other တရက်ပန်းသီးမဟုတ်သေးဘူးနီးစပ်လာပြီဒူရင်မင်းကိုနဂမောလိန်မောအနတီတရေအော်အဲခဏခဏအဲချိုးချိုးမာမှန်သွားပြီနနတီနဲ့တရေနဲ့ချိုးချိုးမာမှန်သွားပြီဒီမှာနနတီရဲ့တရေတီရဲ့တမယာတီရဲ့ချထားပါတယ်နနနဲ့တရေတီရဲ့မှာချိုးချိုးမာမှန်သွားပြီအဲညီမလေးနန္ဒကျော်ကြီးမှတ်ပါအောင်ချိုချိုမာရှဲလဲပေါ်တယ်အင်္ဂလိပ်လိုချိုချိုမာချိုချိုမာဒီမှာနော်ပြတယ်နော်မညာဘူးနော်ဒီမှာကွက်တီပဲနော်ချိုချိုမာရေချိုချိုမာဆန်စခရင်လေးပေါက်တော့ပါပြီဆန်စခရင်တဲ့တွဲပေါ့နော်ဆန်စခရင်နဲ့ဘာနဲ့လဲမသိဘူးနာဒါကတော့အုံနာအုံမေးကြည့်ပါနှစ်ထုပ်ရပါမယ်ဟုတ်ပြီနောက်ထပ်မေးခွန်းနောက်ထပ်ဘာမေးရမလဲကျွန်တော်ဘယ်လောက်ထိချစ်တယ်လဲဆိုတာကျွန်တော်သိချင်ပါတယ်။အာကျွန်တော်မန္တလေးကိုကျွန်တော်သွားမယ်ကျွန်တော်ဘယ်နေ့ကနေဘယ်နေ့အထိလဲမန္တလေးမှာဖြေပေးပါဘယ်နေ့ကနေဘယ်နေ့အထိလဲဖြေပေးပါအတူဆုံးဝေးလွန်လွန်စားရီရေပြင်းအင်းညာကတိပါတယ်လေကျေးဇူးပါညီမလေးညီမလေးဒုတိယဘာပေးမှလဲအခုကိုမန္တလေးကိုသွားမယ့်ရက်ကလေးမေးထားတယ်သွားမယ့်ရက်ပြန်မယ့်ရက်လေးမေးထားပါတယ်ဒီနေ့ပန်းသီးပါလို့မစားရလဲအိမ်မှာဆိုရင်ငတ်တယ်အလုံးမှာဆိုရင်စားရတယ်အဲပင်ရန်ကန်တော်ရေပွင့်မြန်မီလေးကဲရှဲမပေါ်ဘူးတယောက်ကနေနိုင်ရဲ့သူရဲ့မွေးပါစေဂျက်ဆန်ဘေးကတိတ်ပုံမြင်တွေဧပြီမိုးဆန်မှန်သွားပြီနှစ်တစ်ကနေနှစ်ခွန် page မှာတင်ထားတယ်တွေ့လားကျွန်တော်ဘလို့ချစ်လဲဆိုတာချင်းမကြီးလဲကျွန်တော်မချစ်ဘူးချင်မကြီးဖုန်းနေတော့နှစ်နှစ်ကနေနှစ်6တဲ့ဒီမှာကျွန်တော် post တင်ထားတယ်ပြန်လဲရေးသားဖို့မျောနေတယ်လေဒီမှာမန္တလေးမှာရှိနေမယ်21ကနေ29အထိတဲ့ April Motion April Motion ဒီမှာဒီပုံလေးနဲ့ပါပဲများနေတဲ့ပုံလေးနဲ့ပါအာမြန်မာကြီးတက်ထားပါတယ်ဖိုးဖိုးကြီးလဲကြိုက်တယ် Okay no
တဲလေးရေတဲလေးရေတဲလေးရေဟွာလေးလေကရင်ရဲ့ဒီဘက်ဘေးလေးမှာလေဖဖေမနေ့ကထည့်ထားတဲ့ဟိုရွှေဘူးလေးတွေယူခဲ့ပြအောင်ဒီမှာပြအောင်မယ်အဲ့တော့နောက်ဆုံးမိကုံးလေးမေးပါမယ်ခုနကကျွန်တော်ပြောလိုက်တယ်အဲကြောင့်ပြောတဲ့ဥစ္စာကိုပဲကျွန်တော်ပြန်မေးမယ်နော်ငါ့ဟိုစိန်တော့မပေးတာတဲ့အာကျွန်တော်ပထမဆုကအဲဟုတ်တယ်ညီမလေးဟုတ်တယ်ချင်းညီမလေးပထမဆုကဘလောက်လဲဒုတိယဆုကဘလောက်လဲကျွန်တော်ရွှေဝယ်ထားတာတတိယဆုကဘလောက်လဲဖြည့်ပေးပါအာဣဗရာဟိမဆန်တင်းတိတ်ဆက်မှတ်ပြီးပြီတဲ့ကျေးဇူးပါဝေယူအပ်ပြီလို့လည်းရတယ်နော်မို့မြချယ်ရီမြချယ်ရီမိပါပြီပထမဆုကဘယ်နှသိန်းလဲဒုတိယဆုကဘယ်နှသိန်းဘယ်နှတောင်းလဲတတိယဆုကဘယ်နှသိန်းဘယ်နှတောင်းလဲပြောပြပါမုံကားထဲမှာမချစ်နဲ့အပြင်မှာချစ်ရင်ရပြီနော်ဟာပါဓမ္မပါဓမ္မပါဒါလေးကနံပါတ်2ကလေးဓမ္မတွေ့လားအဲနည်းနည်းလေးလွဲနေတယ်နည်းနည်းလေးတော့လွဲနေတယ်နည်းနည်းလေးတော့လွဲနေတယ်တခြားလဲနားမထောင်ဘူးနော်ဟာဘလာမပါအကုန်ထည့်ပေးမယ်လေလက်ဆောင်ကဲကြည့်အောင်5သိန်းက3ခုပေါင်း5သိန်းဟုတ်တယ်အာနံပါတ်တကယ်ဝယ်ထားတာနော်ကျွန်တော်နံပါတ်1ဒီမှာလက်ဆွဲလေးမောင်းခွင်းလေးနော်နံပါတ်1အဲမဟုတ်သေးဘူးမဟုတ်သေးဘူးဒါလေးက2မဟုတ်သေးဘူးမဟုတ်သေးဘူးနည်းနည်းလေးလူနေသေးတယ်ပရမစုကတိန်းတရာဟာကောင်းလာပြီလားအကိုရောကိုညမဲလူရောမာကြီးတဲ့ဟိုတော့ကျွန်တော်ဒီနေ့ကနာတာနဲ့မြောင်းမြသွားတော့ကျွန်တော်ပန်းတနော်မှာ classic ဆိုင်ကိုဝင်ထိုင်တော့လူတယောက်ကအရန်ရီရတယ်အဲနည်းနည်းလေးလူနေတယ်တယောက်ကနည်းနည်းလေးလူတယ်ဒီမှာ3နော်ဟာဟာပြကြနော်ဒါလေးကျွန်တော် voucher နဲ့ပါဝယ်လာပါတယ်နော်ဒီမှာပါနော်အားပေးလာတာပါဒီမှာ voucher နဲ့နော်ဒီမှာနော်ဟုတ်ပြီနော် voucher လေးတွေပါထည့်ပေးမှာပါโอเคเนาะอารมณ์มอง5ติ้ง5ติ้งကိုခွဲပြောအဲ့တော့ကျွန်တော်ပြောချင်တာကလေခုနကပန်းတန်တော်လေးရောက်ဟောကျွန်တော် classic ဆိုင်မှာစားတယ်လူတစ်ယောက်ကလေကျွန်တော်ဘာလဲအရှိကကျွန်တော်မကြားလိုက်ဘူးပထမလေပြောရင်းနဲ့ဓာတ်ပုံရိုက်ဦးမယ်တဲ့ပြီးအခုဘာပြောရလဲလို့ဆိုတော့လူယုံမာကြီးနဲ့ဓာတ်ပုံရိုက်ဦးမယ်တဲ့လူယုံမာကြီးနဲ့ဓာတ်ပုံရိုက်ဦးမယ်တဲ့တော်တော်ရက်ဆက်တာပဲလူဘာဘလို့ပြောရမှာလားငိုရမှာလား2သိန်း3000ကတိငါတော့မဟုတ်သေးဘူးနော်နည်းနည်းလေးလွဲနေတယ်နော်ဣဗရာဟိမဆန်မလုံနဲ့လေးပေးနိုင်အောင်ကြိုးစားမှာပေါ့ညီမလေးရဲ့ကိုလည်းဖြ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 ည်းချင်းပေါ့နော်ကိုတကယ်ချစ်ပါတယ်ကိုတကယ်ကိုဒီလိုအချိန်နေမျိုးလေးရောက်လာတာဒီ page ကလည်းအသက်ပဲတကယ်ဟိုဒီ page ကကိုနန္ဒထောပတ်ထမင်းကထောပတ်ထမင်းနေလည်းရောင်းလာတယ်တကယ်ကိုဝယ်ယူအားပေးတဲ့သူတွေကိုအမြဲတမ်းတုံ့ပြန်သွားမယ်နော်ပထမတေချာနားမထောင်လို့ဖြစ်သွားတာပါပထမဒုတိယကျွန်တော်တေချာပြန်ပေါင်းကြည့်မယ်ရပြီမှန်သွားပြီကျွန်တော်လူစိုးစိုးတော်သေးဟုတ်တယ်เนาะလူယုံမှဖြစ်နေဒီလိုပါပဲလိုပါပဲဟုတ်လေအဓိကတော့ကျွန်တော်အင်တာဗျူးတွေမှာလည်းကျွန်တော်ဖြေပါတယ်ဘာကြောင့်လဲဆိုတော့ညုံမင်းမို့ဒါညုံမင်းလို့မလုပ်ကြပါနဲ့เนาะညုံမင်းလို့မလုပ်ပါနဲ့ဒါပဲပြောချင်တာပေါ့เนาะညုံမင်းလို့လုပ်ရင်ပူလောင်မယ်မိသားစုတွေပြိုကွဲမယ်အဲ့တော့ကိုယ့်ရဲ့သားသမီးတွေကလည်းကိုယ့်အညှိုးတွေနဲ့အမုန်းတွေနဲ့အာဃာတတွေနဲ့ဘလောက်ပူလောင်လဲဒ
ူတို့လည်းအကုသိုလ်တွေများတယ်ဒါမျိုးပေါ့နော်အဲ့တော့မလုပ်ပါနဲ့ပေါ့နောက်ဆုံးကြမှာလွဲနေပြီ2,500မဟုတ်ဘူး6,000ဟုတ်ဘူးချင်းမကြီးကျွန်တော်ပေါင်းကြည့်ပြီးပြီဒီမှာအဲ့တော့နည်းနည်းလေးဘယ်လိုလေးရှော့ပေးလိုက်ရင်ကောင်းမလဲပေါ့နော်တစ်ချက်လေးစဉ်းစားမယ်ခဏလေးပေါ့နော်အဲနည်းနည်းလေးနှီးစက်လိုက်တော့လေးစင်နှင်းရသူကဒီလိုမျိုးတင့်နဲ့သုံးနဲ့ကထောင်ကနန်းပါတယ်ကဲတင့်နဲ့သုံးနဲ့ကထောင်ကနန်းပါတယ်အဲ့ဒါကြောင့်လွဲနေတာအော်ချာလေးနဲ့ကျွန်တော်ပြန်ထည့်မယ်နော်ကျေးဇူးများကြီးတင်ပါတယ်ဒါဖောက်ပြီးတော့မှနော်ကျွန်တော်မန္တလေးကပြန်လာတဲ့ကျွန်တော်ဖောက်ပြီးတော့မှဘာလို့ရက်လေးစောင့်တာလဲဆိုတော့ကျွန်တော်top fan နေဖြစ်အောင်လို့အားလုံးစောင့်ပေးမယ်နော် Yes star ဒုတိယဖောက်ချာနဲ့နော်အားလုံးပြန်ရောင်းညင်လဲရောင်းလို့ရအောင်စီစဉ်ပေးထားပါတယ်ထောင်ကနန်းပါပါတယ်ထောင်ကနန်းပါပါတယ်ကဲထောင်ကနန်းကလည်း5,000နံပါတ်1နဲ့3နဲ့က5,000စီစွန်းတယ်အဲ့လေးဆိုမှအောင်ဖြေလိုက်တော့နော်ဒါတည်းဟုတ်တယ်ဒီပြင်းအာကတိပါလေလीနာတာကိုလည်းအားပေးကြပါအမြဲတမ်းစကင်တွေကဲကြပါမနဲ့ညစကင်ကဲဖို့လိုပါတယ်ပြင်းလို့မရပါဘူးတီးသန့်ကိုအချိန်ပေးဖို့ပေးရပါမယ်ဒါလေးကနံပါတ်3ပြင်းရန်ကန်းငေါ်ရေပွင့်မြန်ပြီလေနေနိုင်ရသူရဲ့မွေးပါစေ2,000မဟုတ်ဘူး5,000အဲ့တော့ပြောပြမယ်ငါသိမ့်ဘူးအတိပါငါသိမ့်ဘူးအတိပါပြန်ခွဲเนาะအဲပထမစုက2သိန်းကျော်တယ်2သိန်းဘဏ္ဍတောင်းနဲ့5,000လဲဒုတိယစုက3သိန်းနဲ့ဘဏ္ဍတောင်းလဲထောင်ကနန်းမပါဘူးတတိယစုကကြတော့သိန်းနဲ့ထောင်နဲ့ပဲဒီတော်တော်လွယ်သွားပြီเนาะတယ်လေဖေမျက်မှန်လေးပေးပါလားဖေတ िश ူးလေးပေးတော့ကလေးနော်ဖေဖေကိုအဲ့လိုမျိုးမပင်ဒီလိုလေးပေးရမယ်အဲချစ်မကြီးဟာနီးစလာပြီနီးစလာပြီနံပါတ်1ကမှန်နေပြီဗျာကဲနံပါတ်1ကမှန်နေပြီဗျာကဲနည်းနဲ့သုံးနဲ့ကိုရှင်းတော့ပို့လိုက်ပါအဲနည်းနည်းလေးပို့လိုက်ပါရင်ရာကတိပါရလေအမြင်ရတော့ကြောက်မျက်လုံးကအဲ့လိုဖြစ်သွားဟုတ်ကောင်းတယ်အသားလေးရဒီလိုလေးအော်တကယ်ကိုတိကတိကတိလေးခိုင်ရတာလေပေါင်းတင်ထားသလိုပဲငင်ကတိကတိကတိလေး
မရှင်းရသေးတဲ့သူတွေရှင်းပေးပါ။အဲများသွားပြီရှင်းနောက်ပို့တာများသွားပြီ Bien gangori pemya mi li Ni na ye tu ye mwe ba si Jasam bi ga te po myin nwe Bien le yi ta bo myo ni de li Pathama su wa 23 Ke ko phyo mhan twa yi bya ko phyo de ba ya ko phyo le ma ti yu a la ho ko phyo laကိုဖြိုးမှန်သွားပြီ2,305,000 3,600,000 3,500,000မှန်ပါလေဗျာကိုဖြိုးကိုဖြိုးရေကိုဖြိုးမှန်သွားပါပြီညီမလေးနန္ဒာရေညီမလေးနန္ဒာကျော်ရေကိုဖြိုးအင်္ဂလိပ်လိုကိုဖြိုး2,305,000ကပထမစုဒုတိယစုက3,600,000တတိယစုက3,500,000ပါခင်ဗျာအချင်းမကြီးကခုနကကျွန်တော်ပြောအာနည်းနည်းလေးရှင်းတော့ကမှားသွားအချင်းမကြီးအဖို့မှားသွားလို့နော်အဲ့တော့ကိုဖြိုးကိုပေးလိုက်ပါတတရားစုလေးကိုပေးလိုက်ပါလို့ကိုဖြိုးရေလို့ကိုဖြိုးကိုပေးမယ်နော်ကိုဖြိုးရဲ့နှဖြန်ကျွန်တော်တရုပ်ဆောင်အစ်စ်ဒီနဲ့ authentic 9ကြော်ညာကျွန်တော်ရိုက်ပါမယ် live လေးလွှင့်ပြီးတော့မိတ်ဆက်ပေးမယ်နော်ငါကြမမှန်နဲ့ဟုတ်ပါချစ်မကြီးတော့ဖန်ဖြစ်အောင်လုပ်နော်ချစ်မကြီပထမစုပဲယူတော့မယ်ရပါစေပေါက်ပါစေထောပတ်ထမင်းလို့ပါဗျာမင်းနဲ့ပဲထမင်းလေဗျာအဲ့လိုမလုပ်ပါနဲ့ဗျာကျွန်တော်ချောချောပြောနေဗျာစိန်နှုံးလေးတွေနော်စိန်နှုံးလေးတွေဖြစ်အောင်များများလေးလုပ်ပေးပါဒါကျွန်တော်အခုပြလိုက်ပြီနော်ကျွန်တော်ပြည့်ရဆုနေပြပါစေကျွန်တော်လည်းဆက်ကြိုးစားပါမယ်ကဲအဲ့တော့ကျွန်တော်တို့မဆောစိန်နှုံးပျောက်သွားတယ်အမှုဖွင့်ရမယ်ဟာလားဘလို့ပြလို့ပျောက်သွားတော့ချစ်မကြီးကအလုံးမဲ့အခုဒီနေ့ကတော့ကျွန်တော်အဓိကကကျွန်တော်မိတ်ဆက်ပေးနေတာကျွန်တော်နာတာပါနာတာစကင်ကဲပါနာတာစကင်ကဲကတော့ကျွန်တော်ကိုယုံကြည်စွာနဲ့ brand ambassador ခန့်ထားတယ်ဒီအိမ်မှာပဲလာပြီးတော့ကျွန်တော်ကိုညီမလေးကနေပြီးတော့ဒီပစ္စည်းလေးတွေလာပြီးတော့စမ်းသုံးဖို့ပြောတယ်အဲကျွန်တော်တပတ်10ရက်10ရက်လောက်ပေါ့နော်အဲ့မှာနေတော်တော်လေးတည်တာတယ်ကျွန်တော်တို့ကလည်း skin ကမကဲလို့မှမရတာဘူးနော်အဲ့တော့ကျွန်တော်ဇက်တိုက်သုံးကြည့်လိုက်တဲ့အချိန်မှာအရန်အဆင်ပြေပါတယ်အဲ့ဒါကြောင့်ကျွန်တော် brand ambassador ဖြစ်လက်ခံပြီးတော့ကျွန်တော်မြောက်ဝေးပေးတယ်အဓိကကကျွန်တော်ပြောသလိုပါပဲဒီလိုအထုပ်ကလေးတွေနဲ့လှုပ်ထားတာဖြစ်တဲ့အတွက်အခုသာဆိုရင်ကြည့်ခုနှစ်ထုပ်လုံးမှကင်ထားတာကြည့်အောင်ဒီလိုလေးပပလေးပဲ6ထုပ်လုံးမှနော်အဲ့လိုမျိုးဆိုတော့အရန်လဲတည်ရတာလဲလွယ်ကူတယ်ခီးတွေပါတော့အဆင်ပြေတယ်နော်ဖြစ်ရင်လဲဘာမှဖြစ်ဘူးပက်ကေ့ချင်းအရန်ကောင်းတယ်ဒါဒီ clinical formula နဲ့ထုတ်ထားတာဖြစ်တယ်အဲ့တော့ညဘက်ဒီသုံးမယ်ဆိုရင်ပြောပြပါမယ်ဒါလေးမျက်နှာတက်မယ်
မျက်နှာတက်ပြီးတာနဲ့ဒါလေးလေးမှမယ်ဒါလေးကနိုင်ပါဒါလေးနော်ပြီးသွားရင်ဒီကောင်လေးကကြတော့ဆီရမ်ပါခင်ဗျဒါလေးကဆီရမ်ကျေးဇူးများကြီးတင်ပါတယ်ပင်ထောက်ထားတဲ့ page ချက်စီပြီးမှဝယ်ပေးပါဒါလေးကဆီရမ်ပါဒါလေးကကြတော့collagen moisturizer ပါခင်ဗျ moisturizer ပါ skin care နေတာပါခင်ဗျခင်ဆုဆုဆိုင်းရင်ဟုတ်ကဲ့ပါเนาะဒါလေးက moisturizer ပြီးသွားရင်ညဘက်ကဒါလေးဆိုရင်နောက်ဆုံးကပိတ်ပြီးတော့ဒီ cream လေးပေါ့เนาะအဖြူအောင် cream လေးနဲ့ပိတ်လိုက်ရင်ရပါပြီအဲ့တော့နေ့လယ်ဘက်ဒီမနက်ဘက်ဒီပေါ့ဒါလေးသုံးပြီးတာနဲ့မြ cherry ပင်ထောက်ထားတဲ့ patient CV မှာမေးပေးပါကိုယ့်ရဲ့ skin ကဘာဖြစ်နေတာလဲဘာအတွက်သုံးနေတာလဲမေးပေးပါအခုကျွန်တော်ကတော့အသားအရည်တွေတွန့်နေသူတွေအရွယ်တင်နှုတ်ပြို့ဖို့အတွက်ရဲ့နောက်ပြီးတော့ကျွန်တော်တို့တင်းတိတ်မှဲ့ကြောက်တွေရှိတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ပြောတာပါဝက်ချံအတွက်ဆိုရင်အဖုတွေဖြစ်တဲ့သူတွေအတွက်ဆိုရင်ဒါတတ်ပါခင်ဗျကျွန်တော်ကအရေးအကြောင်းတို့တင်းတိတ်တို့မှဲ့ကြောက်တို့အတွက်ပါနော်အဲ့တော့မနေ့ဖက်ဆိုရင်ဒါလေးကိုမျက်နှာတက်မယ်ပြီးတော့အဲ့တော့ညဘက်လိမ့်နဲ့ဒီအနီအောင်လုံးဝမလိမ့်ရပါဘူးမနေ့ဖက်နော်ပြီးရင်ကျွန်တော်တို့ဒီ collagen ပါတဲ့ဒီမှာ collagen moisturizer ကိုမဖြစ်မနေလိမ့်ရပါမယ်ပြီးရင်ဒီ cream ရ cream အဖြူလေးလိမ့်ပါမယ်ပြီးသွားတာနဲ့ sunscreen မှာလုံးဝ sunscreen လိမ့်ရမှာမကြောက်ပါနဲ့မလိမ့်လို့လုံးဝမဖြစ်ပါဘူးမလိမ့်လိုက်ဘူးဆိုတာနဲ့ကိုယ်ရေဂယုစိုက်ထားသမျှညဘက်မှာဂယုစိုက်ထားသမျှလုံးဝဘာမှလုပ်လို့မရတော့ပါဘူးဒီတစ်ထုပ်လေးမှာ8900ပဲပေးရတာ8000ပဲထောင်86လီမှာ48 5000ပတ်ချာလဲနဲ့ဆက်လိုက်သုံးလို့ရတော့မှာပါနော်ဟုတ်ကဲ့ပါဒီ sunscreen လေးလိမ့်ပါမယ်မနေ့ဆိုရင်ပြီးတာနဲ့ဒီကောင်ကျွန်တော်တို့လုံးဝမထင်ဘူးကျွန်တော်တို့အရင်တော့ဒါဆိုရင်ဖောင်ဒေးရှင်းဆိုရင်မိတ်ကပ်ကြီးကဟာထူထူပိမ့်ပိမ့်ကြီးလို့ထင်တာလုံးဝဒီကောင်လေးကပါပါကြီးကြီးလေးပါဒီကောင်လေးကနော်အဲ့တော့ဒီကောင်ကကျတော့နှစ်ယောက်လာပါတယ်သူကဖောင်ဒေးရှင်းက01နဲ့02လာပါတယ်01အသားဖြူတဲ့သူတွေသုံးရပါတယ်02ကအသားညိုတဲ့သူတွေသုံးရပါတယ်ကျွန်တော်တို့လိုအသားလက်တဲ့သူတွေဆိုရင်တော့1နဲ့2နဲ့ကိုဒီလက်ခုံပေါ်မှာဒီလိုလေးဖြည်းဖြည်းလေးညှစ်ပြီးတော့ဒီလိုလေးရှိတ်ပြီးတော့သုံးရပါတယ်ဟုတ်ကဲ့ပါเนาะအဲ့တော့နောက်တစ်ခုမိတ်ကပ်လိန်ထားမန်းကိုလုံးဝမသိအောင်ကောင်းပါလေဒီကောင်เนาะကျွန်တော်ရမ်းကြိုက်ပါတယ်ကျွန်တော်အမြဲတမ်းသုံးပြနေပါတယ်လုံးဝတနေ့မှမပြတ်ပါဘူးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲ့တော့เนาะဒီနေ့ကြီးစုအားပေးတဲ့သူတွေဝန်းရံတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ရပါတယ်ကျွန်တော်တော့ဖန်ပြအောင်လုပ်ပေးပါโอเคငါချစ်ညီမလေးလည်းပေးရဆုနဲ့ပြပါစေညီမလေးရဲ့နာတာတွေလည်းလုံးဝစေတနာကောင်းတဲ့ညီမလေးဒီထက်ပိုပြီးရောင်းကောင်းပါစေကိုလည်းအမြဲတမ်းအင်တိုက်အားတိုင်းနဲ့လုပ်ပေးပါမယ်အားလုံးရှိမှလည်းကျွန်တော်ထပ်ပြောချင်ပါတယ်ကျွန်တော်ဘာကြောင့်ကျွန်တော်ကို brand ambassador ခန့်ပြီးတော့2လ3လလောက်ကြာတော့မှကျွန်တော်ဒီလိုမျိုးကြော်ညာပေးဖြစ်တာလဲဆိုတော့ကျွန်တော်ရဲ့ page ကပွင့်ပွင့်လင်းလင်းပြောရင်တောက်လျှောက်ကြတယ်ဗျာလွှင့်လိုက်ရင်တရာလောက်နဲ့ကျွန်တော်လည်းဘာမှကျွန်တော်ပွင့်လင်းပြောရင်ကျွန်တော်လည်းစိတ်ပြတ်တာပေါ့နော်အလုပ်လုပ်ရတာဟိုကျွန်တော်လည်းအဲကြော်ညာတယ်ဆိုရင်ကျွန်တော်ကကောင်းကောင်းလေးကျွန်တော်ကြော်ညာခြင်းနဲ့ထိထိရောက်ရောက်လေးကျွန်တော်ကြော်ညာခြင်းနဲ့အဲ့တော့ကျွန်တော်ဟိုဘယ်လိုခေါ်မလဲ live လွှင့်ရမှာကိုကျွန်တော်အရန်ကြောက်သွားတယ်အရန်ကြောက်သွားတယ်အခုလိုမျိုးလေးပေါ့နော်4 900ဖြစ်လဲအဆင်ပြေတယ်လေ300အထက်မှာရှိနေတော်တော်လေးအဆင်ပြေတယ်ခင်ဗျဈေးလည်းရောင်းလို့လည်းကောင်းတာပေါ့နော်တကယ်ပါအခုလိုမျိုးလေးကျွန်တော်ဝန်းရံပေးတာလေယေရှုမြတ်ကြီးတင်ပါတယ်အဲ့တော့ကျွန်တော်အဲ့ဒီကာလမှာကျွန်တော်မလုပ်လဲဆိုတော့ကျွန်တော်ကြော်ညာတွေရိုက်ပေးမယ်ပေါ့ဆိုပြီးတော့ကျွန်တော်တို့ကျွန်တော်လုပ်ငန်းရှင်တွေနဲ့ကျွန်တော်ညှိပြီးတော့ကျွန်တော်အကောင်းဆုံးလုပ်နေတဲ့အချိန်မှာကံကောင်းစွာနဲ့အခုဒီအမုံဇလန်းတွဲကအဲနည်းနည်းလေးအဲပေါက်လာတယ်ပေါ့နော်ပေါက်လာတဲ့အတွက်ကျွန်တော်ကအာဒီလိုမျိုးလေးအဲ live view လေးတွေလည်းတက်လာတယ်အခုဒီရက်ဆိုရင်လည်းတိတိတတ်တာလေး live view လေးတွေတက်တယ်ပြီးရင်လည်း reach တွေကပြီးွားရင်လည်းကြည့်တဲ့သူတွေကထပ်ပြီးတော့ total view တွေလည်းတအားတက်တာဖြစ်တဲ့အတွက်ကျွန်တော်ကညင်ညာပေးတာပါဒီနာတာလေးကိုသုံးပါကျွန်တော်လုံးဝကိုတောက်လျှောက်သုံးပြပါတယ်เนาะပြောပြခြင်းပါတယ်အဲ့တော့သိချင်တာရှိရင်လည်းကျွန်တော်ပင်ထောက်ထားတဲ့ page ရဲ့ CB ကိုသွားပေးပါသူဒီနာတာ by နန္ဒာကျော် official မြန်မာဖြစ်ပါတယ် page ကိုသွားပေးပါအဲ့ CB မှာသိချင်တာလေးတွေမေးပါဒါဒီ clinical formula နဲ့ထုတ်ထားတာဖြစ်ပါတယ်ယောက်ျားလေးတွေလည်းသုံးရပါမယ်ခင်ဗျာယောက်ျားလေးရဲ့ skin မကဲလို့မရပါဘူးเนาะအသက်ကြီးလာလေးလေးမျက်နှာရဲ့အသားရည်ရဲ့အတွင်းမှာရှိတဲ့ cells တွေကပျက်စီးလေပါပို့ပြီးတော့သုံးရပါတယ်ခင်ဗျာတဲရတာလေလွယ်ကူတယ်ကျွန်တော်ဆိုရင်ခရီးသွားမှအရန်အဆင်ပြေတယ်เนาะ
ကျေးဇူးများကြီးတင်ပါတယ်အဲ့တော့ okay အဲ့တော့ကျွန်တော်ဟိုနောက်ပိုင်းလဲကျွန်တော်မကြာကျွန်တော်မျှဝေသွားမယ်ကျွန်တော် vlog လေးလည်းရိုက်ပြီးတော့ vlog လေးတွေနဲ့ကျွန်တော်တင်ပေးပါအောင်မယ်နော်အခုလိုမျိုးကျွန်တော်ကိုဝန်းရံတဲ့သူတွေကျွန်တော်ပြောသလိုပါပဲကျွန်တော်ဒီကုန်နန္ဒထောပတ်ထမင်းကိုကျွန်တော်ဒီ page လေးနဲ့ကျွန်တော်စီးပွားရှာဖြစ်ပါတယ်အားလုံးလည်းဟိုဘယ်လိုခေါ်မလဲအရန်ကိုစိတ်ချမ်းသာရပါတယ်အဲ့တော့ကုန်နန္ဒထောပတ်ထမင်း page လေးကိုအမြဲတမ်းဝင်ရံပေးပါအမြဲတမ်း share ပေးပါကျွန်တော်အခု top fan တွေအတွက်ဆိုရင်လည်းကျွန်တော်ဒီမှာရွှေနဲ့เนาะကျွန်တော်ပထမဒုတိယတတိယနဲ့ကျွန်တော်ကျေးဇူးတော်မြတ်သောမှာဖြစ်ပါတယ်အားလုံးပြည့်မထားကြပါနဲ့လို့ပြောချင်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်အိမ်မက်လာလာမက်ပါစီစိတ်ချမ်းသာကြပါစီစိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံကြပါစီလူတိုင်းတရနိုင်ကြပါစီဘေးဆိုးကပ်ဆိုးအနေရဆိုးတွေကနေကင်းဝေးကြပါစီဒီလိုဆိုင်ပါเนาะကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါတောင်ကြီးသားပါပင်ထောက်ထားတဲ့ page CV ကို like and follow လေးလုပ်ထားပါကျေးဇူးပါ